ဗျာဘုရားရှင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်ဖန်ပြမိမဘုရားရှင်တို့ခွတ်တော်ကိုဆောင်းယူကြပါစို့သုဒ္ဓတမချမ်းသာဖတ်ပါမယ်ရောမဩဝါဒစာခန်းကြီး6ခန်းငယ်23ကိုဖတ်ပါမယ်အပြစ်တရားဤအခါကဒီချင်းမိကြီးဘုရားရှင်ပေးတော်မူသောသုကျေးဇူးတော်ကငါတို့တခင်ယေရှုခရစ်အားဖြင့်ထာဝရတက်ပင်သည်ရောမဩဝါဒစာခန်းကြီး6ခန်းငယ်23ဖြစ်ပါတယ်လူတွေဘာကြောင့်မို့တရားလဲဆိုရင်လူတရားတော့ပြောတယ်เนาะဖြည့်ကြီးလို့เนาะပြီးရင်အစီအစဉ်ကြောင့်เนาะဒီဖြာနာလို့ယောဂဖြစ်လို့เนาะမျိုးမျိုးခေါင်းစဉ်တတ်ကြတယ်ဒီချင်းရဲ့ဘာကြောင့်တည်တယ်လို့ဆိုတော့ပြောလို့ရတယ်ဒါပေမဲ့အတက်ငယ်တဲ့လူတွေတည်တယ်เนาะပြီးရင်ဘာဖြစ်မှရှိရကလေးတွေတည်သွားတယ်เนาะဘောရှင်နော်မွေးရဘူးမွေးပွေးချင်းအတက်မပါတဲ့လူတွေရှိတယ်။နော်အမျိုးပေါ့။အမျိုးရှိတယ်။ဒါပေမဲ့အတက်ကြီးလို့လည်းမနေဘူးဒီနေ့ကမှအဲဒီညောင်ကြီးမှရောက်နေတဲ့ဆောင်းမော်ဒီလိုတိုင်းပါ။နေခါတော့ဒီမှာလည်းပါတယ်။ဆောင်းတော့ဟိုမတည့်စီလဲဆောင်းပြလိုက်တယ်။ဒီဟိုသိစိန်မောင်ဆိုတော့မတည့်စီလို့ပဲ။အားမှအခုစိန်မောင်ကအခုကြည့်ဒါနနာမှာလေနော်။မတည့်စီပါတော့။အာငါဆိုအစ်တကရှိစေချောင်းနေရှိပြီအားလုံးပေါ့နော်အစ်တကကြီးနေတို့မျိုးသမီးကတော့84နဲ့ဒါမှမဟုတ်တိတ်မကြည့်တော့ငန်းနော်ဒီအင်ဆိုင်မှာပေါ့တက်ကြီးနာတက်ပြည့်တဲ့ဟာမျိုးဖြစ်တယ်နော်အဲ့လိုဆက်တက်ကြီးရယ်ဒါမှမဟုတ်သွားလာလှုပ်ရှားနေနောက်ဆုံးဟာဒီဇနီးမောင်နဲ့ပြေးရတာဝန်တာစီရတယ်နော်တက်ကြီးရယ်84နဲ့86နဲ့သွားလာလာနိုင်တော့ကြားတယ်မျက်စိကောင်းတယ်ရတော့ရှင်းပြီအေးအဲ့လိုပေါ့နော်အကြောင်းကကျွန်တော်တို့တွေကအတက်ကြီးရတာတည်သွားတယ်ဆိုပြောရအောင်အတိုင်းမှာတက်ငယ်လို့လည်းတည်တယ်နော်ဒီတော့ကျင်းပေါ်ကားမလဲတော့အာကရာကြာငိုင်းနေရောအာကရာဖော်နေဖက်ဘုရားလည်းဆာအေးဆာဆာနေမှာဆိုတော့ရောပေါ့အဲ့ကိုပိုင်းရမဆာကရာဖော်နေရောကရာကြာငိုင်းနေဖက်ဘုရားလည်းဆာဆာမှာအဲ့တော့ဘာလဲဆိုရင်စပင်မဲတဲ့သူကစပင်ပြည့်တဲ့သူကိုတင်းချိုင်းကိုလည်းပို့ကြတယ်အခုတောက်ကြံတော့လည်းပို့ကြတယ်အခုကတော့လည်းမဟုတ်တော့စပင်ပြည့်တဲ့သူကမဲတဲ့သူကိုတင်းချိုင်းတောက်ကြံလည်းပို့ကြတယ်အခုကအတက်ယုံနေတဲ့သူတွေကတော့တင်းချိုင်းလားဒီစပင်ပြည့်တဲ့သူဘယ်လိုများဖြစ်သွားလဲအဲ့လိုပေါ့အဲ့တော့ဒီရှင်ကြီးကကျွန်တော်ကဘယ်လိုမှကောင်းနေတာလို့မြင်ရအောင်ဒါကြောင့်လူတွေကတော့ကောင်းနေတတ်တယ်တော့ဟိုလို့နာလို့တည်လို့နော်အစီအစံကြောင့်လို့ဖြစ်ပေမဲ့ตมาจ๋าสามมาบาเลยสิงไอ้นี่ตีจีนอ่ะบาเลยสิงอภิเตียยอคาเนาะอภิเยอคาจอมหมดตีเยอจุยผู้จุยจอมหมดเนาะอาจารย์ตียาเลยอาจารย์อภิเตียไปแล้วอภิสอบาเลยอภิสอบาเราถึงนะฮะครูสูลูเยต่ายเป้มูยสีวาต้องช่วยนี่แหละดูเอลุส่วนถ้าทีมปิดตาจุรุเนี่ยเนาะนายกันตัวตําหมัดทาได้ฮะเนาะเตียวผู้ชุบน่ะอภิรู้ๆเทินนะบ่เนาะออกบาเลยล่ะအဲ့ဒါလည်းအပြစ်ဖြစ်ပြီမယ်ဒါလည်းလူတွေတတ်မှတ်တာအပြစ်ပြီဖြစ်ပြီမယ်အဲ့ဒီအပြစ်ခါပါလို့ဆိုရင်အချုပ်ကြမယ်စိတ်တန်ကြမယ်ထောင်ကြမယ်အဲ့ဒါပြင်လွတ်သွားတာပေါ့လွတ်တယ်ဒါအဲ့ဒီအပြစ်ကိုပြောမှာပါလို့ဆိုရင်စကားဖျားရဲ့စကားကိုနားမထောင်ခြင်းနာခံမှုရှိအဲ့ဒါအပြစ်နော်အတစားဘာမှအပြစ်မလို့ဘူးဘာမှမလို့ဖျားစကားနားမထောင်ရင်ဒါအပြစ်ပဲအဲ့ဒါပါလဲဆိုတော့ကဘာဦးကျမ်းမှာအာရဏေယောကိုဖန်တင်တယ်နော်ခဏလေးကမ်းသူကနေစရာနေရာပေးထားတယ်ဟာအရင်ဦးကြီးကကျဲဘာရစားမစားကြလဲများဘာတောက်မလဲတောက်ဆရာလဲများကြီးကြည့်ဆရာလဲများကြီးတုတ်ဆရာခိုင်းကြရင်နော်သူရဲ့အလုပ်တွေတောင်းဝန်နေပေးထားတယ်ဒါပေမဲ့တကူပဲဖျားနေတတ်မှတ်ထားတာဘာလဲဆိုကူရင်လေကဒီကောင်းမကောင်းဒီကျောင်းရဒီပင်ရဒီကိုတက်ပင်ပေါ်ဒီကိုမစားနဲ့ဆိုပြီးမှပြညတ်ထားတာစီကံချက်ပေါ့အချက်ပဲထားတာဒီအဲ့ဒါကိုပဲအရဟံယောဂဖျားစကောင်းနားမထောင်တယ်လူနားမထောင်တော့တာပါပြည့်ရခဖြစ်သွားတယ်ဖျားတက်မှတ်ထားတဲ့အကြောင်းနော်နားမထောင်တာဘာလဲဆိုနားမခံခြင်းမရှိတာပြည့်ဒါပေမဲ့အပြည့်ခအကြောင်းအရဟံယောဂကျွန်တော်ရဲ့အမှောင်ဆုံးဖတ်ခင်ဒါဖတ်ခင်မိခင်ကတရားတယ်အဲတော့ကျွန်တော်တို့အခုလူရှင်းကြတာအားလုံးကအဲ့ဒီအပြည့်ခအကြောင်းတရားတယ်အဲ့ဒီဒါဒီချင်းဒီစိတ်နဲ့ကြောင်းမဟုတ်ဘူးအဲ့ဒီအပြည့်ခဖျားစကောင်းနားမထောင်တာဆိုရင်
တည်ခြင်းကိုကြုံခဲ့ရတယ်ဒါဟုတ်ပြီအဲ့တော့ဒီတို့လည်းအားလုံးတည်ရပြီတို့လည်းအားလုံးဒီမှာရှိနေတဲ့အားလုံးတနေ့မှာတည်ရမှာပါတည်ချပါတယ်ဘလို့ပဲစဉ်းစားစဉ်းစားနော်ဘလို့ပဲကာဝယ်ကာဝယ်တည်ခြင်းတရားကတော့ကျွန်တော်နဲ့ညီညာမှာရှိနေပါတယ်နော်အဲ့ဒါဝေရောတဲ့မဆက်မီဆန္ဒတော်မူရင်းနော်အဲ့ဒါကျွန်တော်နောက်ဆုံးတော့ချင်ရနင်းညင်းလက်ရှိမှာဘာဖြစ်တော့မှဆိုတော့တော့မတည်နိုင်ဘူးအခုအစင်းမဲ့အဲစီဝဲဒီဝဲချမ်းမရေးပညာရေးရေပေါင်းများစွာဖြစ်တဲ့ဆိုတော့ဘယ်လိုကြောင်းကြောင်းပြီးကျွန်တော်တို့တည်သွားနိုင်လဲဟုတ်ပြီအဲဆိုတော့ကျွန်တော်တည်တနည်းတော့တည်မှာဒီမဲ့နဲ့ကျွန်တော်တို့နေတတ်မှတ်ထားမတတ်မှတ်ထားဘူးတည်လည်းမတည်ဘူးနေရပြောရင်နော်ဘလို့မှမထင်မှတ်တဲ့အချိန်မှာဒီချင်းတရားရောက်ဒီအဲဆိုတော့အဲ့ဒါတည်ရအောင်ဒီတရားခတ်တည်မယ်ဟုတ်ပြီတည်ပြီးကျွန်တော်တို့အဲ့ဒီတည်တဲ့ခါကိုဒါပါဆိုရင်ဒီအကျွင်းဘူးကျွင်းနော်အဲ့ဒီအခါကျွန်တော်တို့ဘယ်လိုပြန်ရင်းမှချိန်တယ်ချိန်မလဲဆိုရင်ဒါကပြည့်ရခါနေချင်းဖျားတခင်ပေးတဲ့ဖျားကြီးပေးတော်မူသောဆုကျေးဇူးတော်ကဖျားပေးတဲ့ဆုကျေးဇူးတော်ပါလဲဆိုရင်ဖျားပြန်ပေးတဲ့ဖျားပေးတဲ့ဆုကျေးဇူးတော်ကငါတို့တခင်ယေရှုခရစ်အားဖြင့်တခင်ယေရှုခရစ်တော်အားဖြင့်ပါတဲ့ Tower တဲ့တို့အပြည့်ရခါကတော့အာရနဲ့ဒီဘောလုံးကအပြည့်ရခါကတော့ဒေခြင်းဒါပေမဲ့ဖျားကြီးပြန်ရင်းမှပြင်ဆင်တာအဲ့ဒါကိုအပြည့်ရခါပြန်ချိန်ဖို့ကတော့ကောင်းရင်ဒီစုကြည့်ဆိုတော့ကပြည့်တော်တော်ဒီယေရှုခရစ်အားဖြင့်ထာဝရတဲ့ဒီယေရှုခရစ်တော်ကျွန်တော်ပြည့်တယ်တော့ဘာခဲ့မှာအတေခံတယ်ဒီလူချင်းကိုခံတယ်သူ့အမြတ်မှာပြန်ခံရတော့ဒါပါဆိုရင်အဲ့ဒီအပြည့်အခောက်ကိုသူပြန်နေပြီးမှခြေပလိုက်တယ်ဆိုတော့ရေတရားခြေလိုက်တယ်ဟောခြေလိုက်ကြည့်တော့ဒီဒါပဲဒီနေ့တော့တည်ရမယ်ဒါပေမဲ့ဒီခြင်းကနေလွတ်မြောက်ဖို့အတွက်ဒီယေရှုခရစ်တော်ကယောဟန်ဩဝါဒစာသန်ကြီးစတဲ့ပြင်နေတော့ငါဒီထမြောက်ခြင်းကြောင့်တက်ရှင်ကြောင့်ဖြစ်တယ်ငါ့ကိုယုံကြည်လို့သူကတည်တော်လဲရှင်နေမယ်သူ့ကိုယုံကြည်တော့တနည်းမှတည်သွားမယ်ဒါပေမဲ့တည်တော်လဲရှင်နေမယ်အဲ့ဒီဘုံဘုံမရှိရောက်လာတာအားကကျင်းချင်းကလေရှင်ထမြောက်ကြောင့်သူ့ယုံကြည်သားလေးပြီးလောကမှာတက်ရှင်နေတယ်လေရှင်နေတာဘုံရောရှင်ဆောင်ယုံခံရမယ်ဒါတို့ဘယ်ရဲ့ဒီသူ့ယုံကြည်လို့သူအဲ့တော့ဘာဖြစ်ပြီးလဲသူကြီးသူကအပြင်ရှိတော့ဒါတော့အပြင်ထားပါတယ်အာရနဲ့ဧဝဘာလူသားရဲ့တော်တော်ဖတ်ပြနေကြဖျက်စကားနားမထောင်အပြည့်အခပေးတည်မယ်ဒါပေမဲ့ဘာလဲဆိုရင်တော့ဖျားရင်ပြည့်ရစုပြည့်စုတာထာဝရတက်ပါတော့အကြောင်းမို့ကျွန်တော်လည်းဒီနေ့ဒီချိန်မှာတည်ရမှာပဲဒါပေမဲ့တည်ခြင်းတရားတော့မကြည့်ဘူးအသက်ရှင်ရမကြည့်ဘူးဒါကြောင့်ခဏအဖို့ကတော့ခွားပေးတာပေါ့အားလုံးရှင်ပြည်တယ်အိတ်တာစားတာအိတ်တာတည်းလည်းအိနိုင်နဲ့စားစားနဲ့ကြမ်းပါတယ်ဒါပေမဲ့တော့တော့တော့ပေါ့ကျေးဇူးတော်တော်များလို့ပြောပါတယ်။အော်တော့အသက်ရှင်နေကောင်းပါလား။ဒါပေမဲ့ဒါလိုမျိုးကြီးတွေမြင့်တွေအတွက်ဒုက္ခဖြစ်တယ်ပေါ့။အားလုံးကိုတော့အသက်ရှင်နေပါလို့ဆိုရင်ဘာမှမလုပ်နိုင်မကန်နိုင်ရင်လည်းသူ့ဒါလိုမျိုးတွေကိုလည်းကောင်းကြီးပေးရမယ်။နောက်မင်္ဂလာစကားပြောရမယ်။အခုကြောက်ပါလားမင်္ဂလာစကားဒါလိုအားလုံးကြီးပေးရမယ်ပေါ့နော်။ဒီအဲ့လိုတော့အသက်ရှင်နေရတော့တည်ခြင်းနဲ့ရှင်ကျွန်တော်တို့ရေးချော်ပြောင်းအခုဒီအသက်ရှင်နေတဲ့ဖျားကြီးကြီးတွေဒါကြောင့်မို့ကွက်ဒါလိုမျိုးတွေကိုကောင်းကြီးမြင်လာတာပြောရမယ်။ဒါကြောင့်ကျွန်တော်တို့အခုအသက်ရှင်နေရတဲ့ဟောအလကားမဟုတ်ဘူး။အကြောင်းမဲ့မဟုတ်ဘူး။ဘာလို့လဲဆိုရင်ဘုရားရဲ့ဘုန်းတော်ထင်ရှားဘူး။ဒါကြောင့်ကျွန်တော်တို့ကအသက်ရှင်တဲ့အခါမှာကောင်းမှုပြုမယ်။အခုကိုလည်းကျူးပြုရမယ်။သူတစ်ပါးကိုလည်းကျူးမြှင့်မိသားစုတွေဒီဘုရားရှင်ဘုန်းတော်ထင်ရှားသူတော့ဖြစ်ရမယ်။အခုအဖေနားလေးဝမ်းမြောက်သွားတယ်။အခုအဖေမဲ့နော်။ကောင်းကြီးခံစားတာဒါဘုရားရဲ့ဆိုတော့ဒါကြောင့်မို့အသက်ရှင်တဲ့ကာလမှာနော်ဘုရားရဲ့နော်တာနာမှုတော့အောင်ဘုရားရှင်ဘုန်းတော်ထင်ရှားပြရအောင်ဘာလို့လဲဒီနေ့ဒီချိန်မှာတော့တရားမဲ့ဟာတည်ရင်တရားမဲ့ဟာတည်ရင်တော့အမတည်ခြင်းမှာကောင်းတဲ့အရာလို့ဘယ်လိုလုပ်ရမလဲဆိုတော့စဉ်းစားနေတယ်တော့ဟိုဒီမတည်ဘူးလို့ပေါ့အော်မှတ်ချက်ကြရင်ပြင်ဆင်ထားမယ်ဘာလုပ်မလဲအနုစက်တွေပါလေခြားတာဒီအမြန်စဉ်းစားခြင်းမနေ့ပြန်မဲ့ကိုကပိုင်တော့ဟုတ်ဆိုသလိုပဲပိုင်တယ်လို့ဒါကြောင့်မို့ရှင်ရောက်ဘောရဆာမပြောတော့။အာမင်းကမှဘယ်လိုလုပ်မှဘာလို့လုပ်မှဆိုတာ။ကိုကကိုရဲ့အတက်ကိုကိုမပိုင်ဘူး။ဒါကြောင့်မဘယ်လိုပြောရမှန်းလဲဆိုရင်။အော်ဘုရားတခင်လို့လို့ရှင်ငါတို့ပြောတာ။ဆင်းဆုံးကြီးဆက်အောင်အဲ့လိုလုပ်ရအောင်အဲ့လိုပြောတာ။ဒါတော့ဘုရားတခင်လို့လို့ရှင်တို့တွေပြန်ပြေးကြမယ်ပြန်လုပ်ကြမယ်။ဟေးအဲ့လိုပြောရမယ်။ဘယ်လိုလုပ်ဝန်ခံရမှာပေါ့။ဒါကြောင့်မို့ပြည်တရားခါဒီချင်းမှာဒါတော့မတည်ခင်မှာတခင်ယေရှုခရစ်တော်စဉ်းစားဆုံးဖြစ်ပါရင်တခင်ယေရှုခရစ်တော်ဘုရားကယ်တင်မှာရှင်ပြီးယုံကြည်တဲ့ခါမှာပြီးရင်ယုံကြည်တဲ့ခါမှာလည်းဘုရားရဲ့နှုတ်ဘတော်နာခံပြီးမှကောင်းသောမှုပြုသောလူတို့ကဒါရင်ဘုန်းတော်ထင်ရှားသူများကိုယ်ကိုယ်ကြည့်ပြီးတော့ကြားပါလို့
ောက်ဆုံးဒီအဖြစ်ပြတစ်ခုပြောလို့မှဆုံးတတ်ရှင်တယ်အဲ့ဒါပါလဲဆိုရင်တည်ခြင်းဆိုတာဘယ်လိုမှရွေးချယ်လို့မရဘူးပဲအကြောင်းပေါ့နော်အဲ့ဒါပါလဲဆိုရင်အဲ့ဒါခါကလူတယောက်ရှိလို့ပေါ့လူတယောက်ရှိလို့အဲ့တော့အဲ့ဒီမှာကျွန်တော်လူတယောက်ကျွန်တော်ပဲခလာကြတော့အဲ့ဒီမှာစာလာကစာလာတည်မြင်ဖို့နော်တည်မြင်ကစီးရင်းနဲ့လာခဲ့တယ်ဒီမင်းတွေမှာလူတည်မယ်ဆိုတော့စဉ်းစားအောင်လာခဲ့အဲ့လိုရှိလာခဲ့ဒါတော့ကဲမင်းဒီနေ့မှာမင်းတည်ရတော့မယ်ဒီမှာစဉ်းနံပါတ်1မင်းမှာကြားတယ်ဒီစဉ်းရဒီစဉ်းရမင်းတည်ရတော့မယ်မင်းလည်းကြောက်တယ်အားလို့တော့သူကြောက်သွားတယ်ငါတည်ရတော့မယ်ဟောသူကြောက်တယ်အဲ့တော့ဘယ်လိုလုပ်ရမလဲစဉ်းစားတယ်အဲ့မှာစာအော်တည်မြင့်လို့အားတည်မြင့်နေပါဦးကျွန်တော်တည်ရတော့မယ်ဒါနဲ့ကျွန်တော်တည်ရင်မှာစဉ်းရတော့သူတည်တော့မယ်နံပါတ်1မှာကြားတယ်အဲ့မမတီးဒီမှာတီမီကိုပေါ်ပြီးတော့တိုက်ချင်တယ်ဟာသူ့ရင်ကပရီမီယာပေါ့တိုက်တယ်မှာအာပရီမီယာကဝန်တာတော့မတီးဒီမှာဟာပေါ်ပြီးတော့တိုက်မယ်ဆိုတော့ပေါ်ပြီးတော့ထော်လိုက်တော့တော့ဒီမှာအဲ့မှာပါခဲ့တယ်တိတ်ကြီးခဲ့တယ်တီမီကိုအစ်စီတိုက်တယ်အာတီမီကတောက်လာပေါ့ပေါ်ပြီးတော့အဲ့ဆိုရင်တောက်တော့အာမင်းတိုက်တာရန်ကောင်းတယ်ကြီးကြီးတင်တယ်ပေါ့ဒီတော့အိပ်ပြောပါအာအိပ်ပြောအဲ့ဒါအဲ့ဒါတော့ပါတယ်သူကနံပါတ်1ကြားတယ်နံပါတ်1ကျတယ်သူ့နာမည်ကိုချဲ့လို့ဟိုအောက်သူ့နာမည်အောက်ဆုံးမှထားလိုက်တယ်။ထားရပါအောက်ဆုံးလို့နံပါတ်1ပြန်ထားလိုက်တယ်။အဲထားလိုက်ဟုတ်တယ်ပေါ့။အဲဒီမြောက်အိပ်ပြန်ထား။နိုးလာတော့အာအေးလေးပါတော့ဟာ။ဘာနိုးလာ။အာအရာကျေးဇူးတင်ပါငါအခုမင်းတားရတဲ့ပုံစံအရာအိပ်ပြန်ပါအေးလေးချစ်ချစ်အိပ်ပြန်ကျေးဇူးရတဲ့နေ။ဒါကြောင့်မင်းကိုနံပါတ်1တော့ထားရတယ်ရတယ်။ဟိုမင်းကိုအောက်ဆုံးကနေပြန်လို့ပြန်။တော့အောက်ဆုံးကလို့ပုံစံပြန်ချင်းပြလိုက်မယ်။ဟုတ်ပါဘူးပုံစံပြန်ချင်းနေတာ။အော်အဲနံပါတ်ပြည်ရည်ရောပဲပြည်ရည်သူပြန်ရောက်သွားတယ်ဟုတ်ပါဘူးအာဟုတ်ရဲ့ခေါင်းထဲကနေပြန်ရောက်ပါရောနော်အဲတော့မို့တည်ခြင်းကတော့ဘယ်နည်းပဲချိန်မှာကျွန်တော်ကစဉ်းစားဆုံးဖြတ်ခွင့်မရှိဘူးတရားဒီအလိုတော့ဒါမှတက်ရှိတယ်ဒါကြောင့်မို့မတည်ဘူးကဒီနည်းကိုအကျိုးပြုလို့များဒီဘောအကျိုးပြုလို့များရရင်ဘုံတော်ထင်ရှားလို့များဖြစ်ကြပါလို့လို့နှုတ်ပတ်တော်ပြောခဲ့ပါပါတယ်အားလုံးမောင်မြေကောင်းကြီးရှိပါစေ။အာမင်။နာမည်ဘာကျောင်းမိုင်နမ်ဖြစ်တဲ့လေချောင်းဝတ်ရမရမစုပ်တိပြရမယ်။ဆရာမဆဲလို့ရတဲ့စကားရတယ်
공정대표가